2022 မှာသိတာတဲ့အပြောင်းလဲလိုချင်နေဆိုရင်မြင်တာနဲ့ကြည်တာနဲ့မချေနဲ့နဲ့လက်တွေကိုကိုတိုင်းခံစားဖို့ကိုကိုတိုင်းလှုပ်တဲ့ဘဝကိုတောင်းတဖို့ဆုံးဖြတ်ချက်ချဖို့လို့ဒီနေ့လူတော်များကကြည်တာနဲ့ချေနဲ့နေကြဟောဟိုလူဘုရားကောင်းချီးပေးတယ်ကြည်ပြီးချေနဲ့နေဟာဘုရားကောင်းချီးကောင်းမဲ့လိုက်တာဒီနေ့2022မှာတော့ဒီလိုဆုံးဖြတ်ပါတခြားလူတွေကိုကြည်ပြီးဘုရားကောင်းမြတ်တယ်ဘုရားကောင်းချီးပေးတယ်ဆိုတာကိုမြင်တာနဲ့ကျွန်တော်မချေနဲ့တော့ကျွန်တော်ဘဝမှာဘုရားကောင်းချီးပေးတာကိုတခြားလူတွေမြင်တဲ့ဘဝကိုကျွန်တော်သွားတော့မယ်ဟာလေလုယာတခြားလူတွေဘုရားကောင်းမြတ်ကြောင်းတသက်တွေကိုမြင်ပြီးတော့အော်ဘုရားကောင်းမြတ်လိုက်တာလို့မြင်ယုံနဲ့ပဲအားမရတော့ဘူးကျွန်တော်ကိုယ်တော့ကျွန်တော်ဘဝတည်းမှာတခြားလူတွေကကြည်ပြီးတော့ကျွန်တော်ဘဝကိုကြည်ပြီးတော့ဖခင်ရဲ့ကောင်းမြတ်ခြင်းဖခင်ရဲ့အပြောင်းလဲဖခင်ရဲ့တတ်နိုင်ခြင်းကိုခွန်အားရတဲ့ဘဝသွားမယ်တခြားလူတွေကိုကြည်ပြီးခွန်အားရတဲ့ဘဝကနေပြီးတော့တခြားလူတွေကခွန်အားပြန်ယူရတဲ့ဘဝကျွန်တော်သွားမယ်ဒီဆုံးဖြတ်ရတော့မယ်ဒီမှာအီလီယာနဲ့အီလိရှေအီလီယာကိုဖခင်ကခြိဆောင်တော့မယ်ခြိဆောင်ညင်လာတော့မယ်ခြိဆောင်ညင်လာတော့မယ်ခြိဆောင်ညင်လာတော့မယ်မကြခင်မှာခြိဆောင်ညင်လာတော့မယ်အခုကျွန်တော်တို့လည်းဒီခေတ်ကာလလိုပဲမဟုတ်ဘူးလားခြိဆောင်ညင်လာတော့မယ်မကြခင်မှာခြိဆောင်ညင်လာတော့မယ်အဲ့ဒါကိုပရောဖက်တွေလည်းသိတယ်မြို့တိုင်းမှာရှိတဲ့ပရောဖက်တွေလည်းသိတယ်အီလီယာလည်းသိတယ်အီလိရှေလည်းသိတယ်ဒါပေမဲ့အခြားမျိုးမှာရှိတဲ့ပရောဖက်တွေပရောဖက်တွေကဘာပဲလုပ်လဲဆိုတော့အီလိယာခြိဆောင်တော့မှသိပေမဲ့အဝေးကပဲကြည်ပြီးတော့အဝေးကပဲသိတော့သိတယ်အဝေးကကြည်ဖို့ပဲသူတို့စိတ်ဝင်စားတယ်အီလိရှေကတော့အဲ့လိုမဟုတ်တိတ်တိတ်နေတယ်တိတ်တိတ်နေတယ်ငါအဲ့ဒီခြိဆောင်ခြင်းနီးလေလေငါအဲ့ခြိဆောင်ခြင်းခံရမဲ့သူ ਨੇ ပိုနီးကပ်စွာအသက်ရှင်လေလေအဲ့ဒီခြိဆောင်ခြင်းအတွေ့အကြုံနီးလေလေအဲ့ခြိဆောင်ခြင်းခံရမဲ့သူ ਨੇ ငါပို့ပြီးထက်ချက်မခွာလိုက်လေသူဆုံးဖြတ်တယ်ဆောကျွန်တော်ပြမယ့်ဒီကောင်မတွေခြိဆောင်ခြင်းနီးလေလေပို့ပြီးတော့ကျွန်တော်တို့ကနီးကပ်ပြီးတော့အသက်ရှင်ဖို့လိုတယ်ပို့ပြီးတော့ခြေလမ်းနေလမ်းဖို့လူအဝေးကနေပဲကြည်ပြီးတော့ခြိဆောင်ရင်းလာတော့မယ်လာတော့မယ်ဆိုပြီးတော့မတ်တက်ရက်ပြီးကြည်တဲ့အထဲမှာမပါဘူးဘုရားကောင်းကြီးပြပါစေခြိဆောင်ရင်းလာတော့မယ်ဆိုတာသိတယ်ဒါပေမဲ့ဒီတိုင်းပဲတည်ယုံနဲ့မတ်တက်ရက်ကြည်ပြီးတော့မကြခင်ဘလို့ပုံစံနဲ့ခြိဆောင်မလဲဆိုပြီးတော့လူတော်များကခြိဆောင်ရင်းလာမယ်အဖြစ်ပြက်ကိုပဲဟိုဘလို့ခြိမလဲကျွန်တော်တို့ကဟဲ့လားအရှိမချီမာလာနော်ပရီလာပို့စ်လာဟိုမစ်လာအော်အဲ့ဒါနဲ့ပဲရှုပ်ချက်ခံဘလို့ပဲချီချီအရေးမကြီးအရေးကြီးတာပါလေချီဆောင်ခြင်းနီးလေလေပို့နီးကပ်စွာနဲ့အသက်ရှင်နေလေဖြစ်ရမယ်သူ့မှာအကျဉ်းစီရှိသူ့မှာစုပ်ပစ်ချက်ရှိဟိုပရောဖက်တွေအဲ့ဒီချီဆောင်ခြင်းအဖြစ်အပျက်ကိုသိတယ်အဲ့ဒီချီဆောင်ခြင်းအဖြစ်အပျက်ကိုမြင်ခြင်းနဲ့ဒါပေမဲ့အနီးကပ်တော့နေဖို့စိတ်ဝင်စားကြဒီနေ့ခြိဆောင်ခြင်းလာတော့မယ်ဆိုတာသိလာလေလေခြိဆောင်ခြင်းနော်အရာတွေကနီးလာလေလေကျွန်တော်တို့ဘာလုပ်ဖို့လို့လဲဆိုတော့ပို့ပြီးခြေလွမ်းတွတ်တွတ်ကျွန်တော်တို့ကသခင်နဲ့အနီးကအသက်ရှင်ဖို့လို့လေပို့ပြီးတော့ကျွန်တော်တို့ကစက္ကန့်အနှံခြင်းနဲ့ခြေလမ်းနေလမ်းဖို့လို့လေသခင်သွားတဲ့နေရာတိုင်းမှာသခင်အလိုရှိတဲ့နေရာတိုင်းမှာသခင်ရဲ့ယူပါယုံပေးခြင်းပေါ်မှာတတွေ့မသိခြေလမ်းလမ်းဖို့လို့ဒီနေ့ကျွန်တော်တို့ဒီတိုင်းမဲ့နေုံနဲ့ခြိဆောင်ညင်လာတော့မယ်ဆိုတာတိယုံနဲ့အပြောင်းလဲမဖြစ်ဘူးမကြခင်မှာနှုတ်ထမှုဖြစ်မယ်ဆိုတာတိယုံနဲ့အပြောင်းလဲမဖြစ်ဘူးမကြခင်မှာနှုတ်ထမှုဖြစ်မယ်ဆိုတာတိတဲ့အတွက်ဘာလို့အမလဲအဲ့နှုတ်ထမှုတဲ့ခြေလက်လက်နဲ့သူဖြစ်ပါအဲ့နှုတ်ထမှုတဲ့စက္ကန့်နေတဲ့သူဖြစ်ပါအဲ့နှုတ်ထမှုတဲ့စိတ်လှူရှားနေတဲ့သူဖြစ်ပါနားရှိတော်သူတွေကကြားပါစေပရောဖက်တွေအများကြီးစုကျေးစုရတဲ့သူတွေအများကြီးဒါပေမဲ့အဲ့ဒီအေလိယရဲ့ခြိဆောင်ခြင်းကိုအနီးကပ်မမြင်လိုက်ရဘူးအဲ့ဒီအေလိယရဲ့ခြိဆောင်ခြင်းမှာအမျက်မထွက်သွားဘူးအဲ့ဒီအေလိယရဲ့ခြိဆောင်ခြင်းကသူတို့အတွက်အပြောင်းလဲမဖြစ်ဘူးဟိုလွန်ခဲ့တဲ့ခြိအေလိယမခြိဆောင်ခြင်းတော့လည်းဒီတိုင်းပဲခြိဆောင်ပြီးတော့ဒီတိုင်းပဲဘာမှမထူးခြားတဲ့ prophet တွေအများကြီးရှိတယ်ဘာဖြစ်လို့မထူးခြားလဲအဝေးရနေကြည့်ပြီးတော့ခြေနဲ့တယ်အဝေးရနေကြည့်ပြီးတော့ဝမ်းတာနေတယ်အဝေးရနေကြည့်ပြီးတော့ယဉ်ခုန်နေအဲ့လိုမဖြစ်ရဘူးဒီနေ့အနီးကပ်ခရကိအနီးကပ်
to all our county, the Nogo Pibazi. Elisha Lusumpiba, Naro, she's on your knee, Napu Katam, Napu Nikam, Napu Sakam, Napu Lysham, Napu Chilan Lam, Napu Toto Linga Sham, but she's on your knee, be Majagama Pilam and no time one knee, no Sondo Kala and knee, Taja, not dear Dimero, not Atamashi, not dear Dimero, not Machinabu, not Pobi, Pobi, Pobi Balomle. နာစက္ကမေနှစ်ထောင်းနဲ့စနစ်မှာကျွန်တော်အားပေးခြင်းကျွန်တော်အားပေးခြင်းကိုရောကျွန်တော်တို့ကြည်ုံနဲ့မကြည်နဲ့ဘူးနိုးထားမှုဆိုတာမကြခင်ဖြစ်လာမယ်အဲ့ဒါကိုကျွန်တော်ပွဲကြီးပြိတ္တမလုပ်ခြင်းမကြခင်မှာဝိညာဉ်တော်သွန်လောင်းခြင်းတိမကျွန်တော်နိုင်ငံမှာကြီးမားတဲ့နိုးထားမှုတိမအဲ့ဒီအထဲမှာကျွန်တော်ပွဲကြီးပြိတ္တမဖြစ်ခြင်းကျွန်တော်ကိုယ်တိုင်အဲ့နိုးထားမှုစားတဲ့သူဖြစ်ခြင်းန
Opo ya winy on a piwa bido. D a pion lema chenoha u sao ne du pitchin. A pion lady go tine sao de ma pitchin. Matanigo monomari. Luto tom yam yam mare yakaba pitchilis ro. A pion lady people tine sao nijar. Payada king a lu bagani, a pion little chilena mu sao de. Lugale paya bagani, lome a pion little tine sao de. Tu sound cool sound a betoma pionomjilla. Mada Payaga Tin Shinan Lame Lee Sound Nashido Biliga Chavasi.